တငယ်ချင်းမင်းကြီးကမင်းကြသွားတဲ့ဆိုတဲ့တဲ့ရင်ငါကြားခဲ့တယ်။နောက်နေ့ချက်ချင်းပဲမင်းစီငါလာခဲ့တယ်။မင်းကိုရန်နေနေကြောင်ထတ်ထားလို့မရတော့တော့အောင်မင်းတန်ရာကတော်တော်လေးစိုးနေတယ်။မင်းကိုမင်းမိသားစုချစ်ခင်ရတဲ့သူတွေနဲ့တာဝန်ရှိသူတွေကမင်းလိုရှိရာသွားနိုင်ပြီဆိုတဲ့အကြောင်းတနက်ဖောက်ပြီးနှုတ်ဆက်ကြတာပဲ။ငါတို့အိမ်တူပြန်ပြီးအရင်လိုအတူတူချောင်းတက်ရင်လူငယ်ဘဝကိုပျော်ပျော်ကြီးဖြတ်တန်းကြမယ်ဆိုတဲ့ဂရိတွေလည်းမင်းမကြည့်ခဲ့ဘူးတငယ်ချင်း။တည်တော်သူကြာရင်မေးတဲ့ငါတော့မင်းနဲ့မင်းတို့လိုအသက်ပေးသွားတဲ့သူတွေကိုဘယ်တော့မှမမေ့ဘူး။ညနေတိုင်းမင်းကိုတတိယရင်ငါတက်နိုင်တာလေးနဲ့လုံနေသေးပါပဲအလုပ်တွေလုပ်ရင်ဒေသွားတော့လေမင်းနဲ့စုံရတာပေါ့တငယ်ချင်းဟာကံမကောင်းမထောက်မှလို့အသက်တွေအရှိကြီးနေရရင်လေမင်းမကြုံရတော့တဲ့ဒုက္ခတွေအကြောင်းမင်းရှိရစီပဲငါလာညီးနေရမှာပဲတငယ်ချင်းကောင်းရောင်မွေရာရောက်ပါစေလို့ငါสุดาไปไล่บาเลยกว่า မြန်မာနိုင်ငံရဲ့ရဲမှာ Federal Democracy နိုင်ငံပေါ်ထွန်းလာရဲ့အတွက်အဖိနှိတ်ခံပြည်သူနဲ့အတူတရားတဲ့ဘက်ကနေလက်နက်ကိုက်တပ်ပွဲဝင်နေကြတယ်ပြည်သူ့ကာကွယ်ရေးဝော်များအတွက်ထောက်ဖို့ပြည်သူများအနေနဲ့ရရနေရာကနေအမြဲမပြတ်ပါဝင်ကလစ်နေကြဖို့ကိုလည်းစပုတ် PD ရဲ့မြန်မာကတိုက်တွန်းလိုက်ရပါတယ်အရေးတော်ပုံအောင်ရမည်